အိန္ဒိယကထိန်းချုပ်ထားတဲ့ကက်ရှမီးယားဒေသရှိစစ်စခန်းတစ်ခုကိုစစ်သွေးကြောင်တွေကဖေဖော်ဝါရီလ10ရက်နေ့မှာဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်စစ်သား2ဦးသေဆုံးပြီး2ဦးဒဏ်ရာရခဲ့တယ်လို့ဒေသရင်းမီဒီယာတွေမှာဖော်ပြခဲ့ပါတယ်။စစ်သွေးကြွားတွေဟာအာယုံမတက်ခင်အချိန်မှာစစ်စခန်းတဲကိုဝင်ရောက်လာခဲ့ပြီးပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့လိုတိုက်ခိုက်ခဲ့မှုကြောင့်စစ်သား2ဦးသေဆုံးခဲ့ပြီးအဆောက်2ဦးနဲ့သူ့ရဲ့သမီးဖြစ်သူတို့ဒဏ်ရာရခဲ့တာဖြစ်ပါတယ်။စစ်သွေးကြွားတွေဟာမိသားစုလိုင်းကမ်းထဲမှာဝင်ရောက်ပုန်းခိုနေတယ်လို့ဂျမ်မူးပြည်နယ်ရဲချုပ်စင်းချန်းဝဲကပြောခဲ့ပြီးလုံခြုံရေးအရေးတိုးမြင့်ထားကရှောက်ဖွေတိုက်ခိုက်ဖို့လှုံ့ဆော်နေတယ်လို့သိရပါတယ်။ဝင်ရောက်တိုက်ခိုက်ခဲ့တဲ့စစ်သွေးကြွအင်အားဘလောက်ရှိတယ်လဲဆိုတာသိရှိရခြင်းမရှိသေးဘူးလို့တာဝန်ရှိသူတွေကပြောခဲ့ပြီးအိမ်မောကြနေတဲ့အချိန်မှာဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်အငိုက်မိခဲ့တာလို့ပြောခဲ့ပါဗျ။အဲ့ဒီစစ်စခန်းဟာဂျမ်မူးမြို့ပြင်မှာတည်ရှိတာဖြစ်ပြီးအခုလိုတိုက်ခိုက်မှုတွေဖြစ်ပွားခဲ့တာကြောင့်အဲ့ဒီဒေသတစ်ပိုက်ကိုတောလာခင်းပိတ်ထားလိုက်ပါတယ်။ဖေဖော်ဝါရီနေ့လယ်ပိုင်းလောက်အထိပြစ်ခတ်သံတွေကြားနေရပြီးတိုက်ခိုက်မှုတွေဆက်လက်ဖြစ်ပွားနေစေဖြစ်တယ်လို့သိရပါဗျ။ပြည်ထိုင်ထမ်းမှ1948ခုနှစ်မှာလွတ်လပ်ရေးရခဲ့ချိန်ကတည်းကကက်ရှမီးယားဒေသကိုအိန္ဒိယနဲ့ပါကစ္စတန်တို့ကခွဲဝေအုပ်ချုပ်ခဲ့တာဖြစ်ပြီးကက်ရှမီးယားဒေသအရေးနဲ့ပတ်သက်ပြီးစစ်ပွဲနှစ်ကြိမ်ဖြစ်ပွားခဲ့ပြီးဖြစ်ပါတယ်။ကက်ရှမီးယားဒေသမှဒေသခံတွေဟာလွတ်လပ်ရေးရယူဖို့နဲ့ပါကစ္စတန်နဲ့ပူးပေါင်းမှုဆန္ဒရှိနေကြတာဖြစ်ပြီးအိန္ဒိယအစိုးရကအဲ့ဒီလိုဆန္ဒရှိသူတွေကိုသဘုံတွေအဖြစ်သတ်မှတ်ပြီးတိုက်ခိုက်ချိန်မုံဖို့စစ်တပ်အများပြားချထားတယ်လို့သိရပါတယ်။